ကျွန်တော် phone လေးနဲ့ကျွန်တော်စာအုပ်လေးနည်းနည်းပါရိုက်ရိုက်ကြည့်တယ်။တိုက်ရိုက်ကြည့်တဲ့အချိန်မှာကျွန်တော်အော်ငါဒီ videographer အပိုင်းတပုံအပိုင်းတော့စိတ်ဝင်စားတော့ကျွန်တော်သိခဲ့ရတယ်။မရှိခဲ့ဘူး။ငယ်ရောပိုက်လို့ဖြစ်ချင်တာ။ကျွန်တော်ကတော့အမှန်တိုင်းပြောရရင်တော့ fashion နဲ့ပတ်သက်တဲ့ video တွေကိုရိုက်ရအောင်ကြိုက်ပါတယ်။ Pre production ပေါ့။ပိုင်းမှာဆိုကျွန်တော်၃ဘိုင်းရှိရတာ pre production ရှိမယ် production ရှိမယ် post production ရှိမယ်အရေးကြီးဆုံးအလဲဖြစ်တဲ့ production ပိုင်းအဲ့အချိန်ကကျွန်တော်တို့ကလုံးဝ challenge ဖြစ်တော့ဘာလို့ဆိုကျွန်တော်တို့ကဒီအလဲက production ပိုင်းလုပ်ခင်မှာကျွန်တော် pre production က၁၀ရက်လောက်ချိန်ပေးခဲ့ရတယ်အဲ့တော့တကယ်တမ်း production လုပ်လို့ရှိရင်တရက်နေ့နဲ့ကျွန်တော်လုပ်ရတယ်ဒီ the whole project လုံးကိုကျွန်တော်တရက်နေ့နဲ့ပြန်လုပ်ရဖြစ်တဲ့အတွက်ကျွန်တော်ဘက်က challenge ဖြစ်ဆုံးပါလေအင်းလုံးလေးမှာအေးအေးချမ်းချမ်းနေနေတယ်။ဒီလိုကဘာကောင်းတယောက်ဖြစ်ဖို့ကတော့အများကြီးပေါ့ဗျာ။အဲကျွန်တော်တို့အနည်းပညာဆိုင်တဲ့ချက်လက်တွေရှိမယ်၊တက္ကသိုလ်အပိုင်းဆိုင်တဲ့ချက်လက်တွေရှိမယ်။ဒါပေမဲ့အရေးကြီးဆုံးပြင်ဆင်ဖို့ကကိုယ်စိတ်ကိုပြင်ဆင်ရမှာအဓိကကျွန်တော်တို့ကခံစားမှုပေါ့။ခံစားချက်ပေါ့။ Kywjii Yangoods အဲ့ဒီထဲမှာဆိုရင် generation set ပေါ့ generation set တွေကိုခေါ်ထားတယ်အဲ့ထဲမှာဆိုရင် tattoo artist တွေပါမယ်နောက်တစ်ခုကကျော် biker တွေပါမယ်ဗျာပြီးရင်ပကြီးပါမယ်နောက်တစ်ခုက MC တွေလည်းပါအများကြီးပဲဗျာကျွန်တော် totally ကတော့၈ယောက်ထင်တယ်ကျွန်တော်တို့ channel တော့ဖြစ်တယ်ဘာလို့လဲဆိုတော့မတူညီတဲ့ level တွေကျွန်တော်ကမတူညီတဲ့ shoot down နဲ့ရရအတွက်ဒီလူတွေအတွက်လည်း channel တစ်ခုဖြစ်မှာတော့ကျွန်တော်ယုံကြည်ပါတယ်လူငယ်တွေကတော်ပြီးသားပါကျွန်တော်တို့ကလူငယ်လို့ပြောမှာကျွန်တော်တို့တက်တယ်ပတ်လာရပြတယ်အခုရှိရတော့မြန်စူးစားပါမြင်အောင်ကြည့်ပါမများတင်ပါစိတ်ထားကောင်းထားပါ